Mizzima TV စီစဉ်တွေကို တင်ဆက်ပေးနေပါတယ် ခုတစ်ခါမှာတော့ ကမ္ဘာပေါ်မှာ ခေတ်စားနေရာတွေ ထင်ပေါ်ကျော်ကြားသူတွေနဲ့ နုပညာရှင်တွေ သတင်းတွေကို တင်ဆက်ပေးကြပါတယ် မေရိသနာကျော်က ပြောပြပေးပါလိမ့်မယ်ရှင် တောင်ကိုရီးယားနိုင်ငံမှာသာမက ထိတ်တန့်ရအောင်အောင်မြင်တဲ့ K Pop ကိုရီးယား Pop အဖွဲ့ BTS အဖွဲ့ဟာ COVID စဖြစ်လို့ဖျော်ဖြေပွဲတွေကျင်းပလို့မရတော့တဲ့အချိန်ကစပြီးတော့အခုချိန်ထိတစ်နှစ်ခွဲကျော်အကြာမှာပထမဆုံးဖြစ်နေလူကိုယ်တိုင်တက်ရောက်လို့ရတဲ့ Stage Show ကျင်းပခဲ့ပါတယ် BTS ဖွင့်သားတွေတနင်္ဂနွေနေ့နိုဝင်ဘာလ RM ကပြောသွားပါတယ် Seeing all the fans seeing the stadium filled with all the fans yesterday got me really emotional beyond words and finally ဘေးသက်တွေအားလုံးကိုပြန်တွေ့ရတယ်မနေ့ကပွဲခွင်တစ်ကွင်းလုံးလူတွေနဲ့ပြည့်နေနေကြတာတကယ်ကိုခံစားရတာပြောပြပြနိုင်အောင်မလို့ ထိတ်တန့်ရအောင်အောင်မြင်တဲ့ K-pop ကိုရီးယားအဖွဲ့ BTS အဖွဲ့ COVID စဖြစ်လို့ဖျော်ဖြေပွဲတွေကျင်းပလို့မရတော့တာအချိန်နှစ်ကြာတဲ့အချိန်မှာတော့ပထမဆုံးဖြစ်တဲ့ BTS ကလူကိုယ်တိုင်တက်ရောက်လို့ရတဲ့ Stage Show American ပြည်အောင်စုမှာကျင်းပခဲ့ပါတယ် BTS ကသူတို့ Stage Show ကို American ပြည်အောင်စုမှာကျင်းပမယ်လို့ကြေညာလိုက်တာကြောင့် BTS ပြည်သက်တွေချက်ချင်းပဲလင်းရင်လက်မှတ်အပြေးလွှာဝယ်ယူခဲ့ကြရတာပါ COVID စီးမြင့်နေတဲ့ပတ်သက်လို့တော့တောင်ကိုရီးယားရော American ပြည်အောင်စုကပါခွင့်ပြုချက်တွေထုတ်ပြန်ထားခဲ့ပြီးတော့ COVID ကာကွယ်ဆေးအပြည့်အဝထိုးပြီးသူဆိုရင်ဒီ Stage Show ကိုလာကြည့်လို့ရတယ်ဆိုပြီးတော့ပြောထားတာပါဒီပွဲက 2019 ခုနှစ်နောက်ပိုင်း BTS အဖွဲ့ရဲ့မြောက်အမေရိကနဲ့ဥရောပအာရှတလွှာဖျော်ဖြေပွဲ ၄ ပွဲသွားခဲ့ပြီးတဲ့နောက်ပထမဆုံးအကြိမ်ပြန်ကျင်းပတာလည်းဖြစ်ပါတယ် အဖွဲ့ဝင် 9 ယောက်ပါ BTS အမျိုးသားလေးတွေရဲ့ K-pop အဖွဲ့ American နောက်ချမ်း California ပြည်နယ် Los Angeles မြို့က Sophie အားကစားရုံမှာ နိုဝင်ဘာလ 29-28 အပြင် ဒီဇင်ဘာ 1 နဲ့ 2 မှာလည်းဖျော်ဖြေဦးမှာဖြစ်ပါတယ် တောင်ကိုရီးယားမှာထက် COVID-19 ရောဂါကူးစက်မှုအများကြီးပိုများနေသေးတဲ့ American ပြည်အောင်စုမှာအခုဖျော်ဖြေပွဲလုပ်တာက American ပြည်အောင်စုကလူစုလူဝေးပြုလုပ်မှုနဲ့ပတ်သက်လို့ စီကံသိပ်ပြီးတင်းကျပ်မထားတာကြောင့်လည်းပါနိုင်ပါတယ် BTS ကိုကိုစားပြုတဲ့ Big Hit Music ကိုဆက်သွယ်ပြီးတော့ဒါနဲ့ပတ်သက်လို့ Writer သတင်းဌာနကမေးကြည့်တာမှာတော့တစုံတရာအကြောင်းပြန်တာမရှိပါဘူး BTS အဖွဲ့ဟာ 2023 မှာစပြီးတော့စင်ပေါ်ရောက်ခဲ့တဲ့က K-pop ကိုကမ္ဘာမှာအကြီးကျယ်ဆုံးအောင်မြင်အောင်လို့သူတို့ရဲ့လူငယ်တွေအာရုံကိုဖန်ဆားနိုင်တဲ့ စကလုံးတွေမျိုးကြားတဲ့ဂီတသံတွေအကတွေပြီးတော့လူငယ်တွေရဲ့စိတ်ဓာတ်အားကိုမြင့်တင်ပေးတဲ့သချင်းစာသားတွေလူမှုကွန်ရက်ကမ်ပိန်းတွေနဲ့အောင်မြင်မှုကိုဖော်ဆောင်နိုင်ခဲ့ပါတယ်အရင်တစ်ပတ်ကတော့သူတို့အဖွဲ့ဟာ American ဂီတဆုချီးမြှင့်ပွဲမှာအကောင်းဆုံးအနုပညာရှင်ဆုရခဲ့ပါတယ်ပြီးတော့နွေရာသီကထွက်ထားတဲ့သူတို့ရဲ့ Battle ဆိုတဲ့သချင်းနဲ့အကောင်းဆုံး Pop သချင်းဆုလည်းရခဲ့ပါတယ် မနေ့ကကိုရိုနာဗိုင်းရပ်စ်ကကြီးအခြေအနေဆိုးနေချိန်မှာတော့သူတို့ရဲ့အကြီးဆုံးဖြစ်မဲ့ပွဲစဉ် 40 နီးပါးပါတဲ့ကမ္ဘာလှည့်ဖျော်ဖြေပွဲခီးစဉ်ကြီးကိုသူတို့ဖျက်လိုက်ရပြီးတော့နောက်ပိုင်းအွန်လိုင်းကနေပြောပဲဖျော်ဖြေပွဲတွေကျင်းပနိုင်ခဲ့တာအခုထိဖြစ်ပါတယ်ရှင် ဆက်လက်ပြီးနောက်ဆုံးရငွေလဲနှုန်းရွှေဈေးနဲ့ 73 ဒီဈေးနှုန်းတွေကိုပြောပြချင်ပါတယ် တနင်္လာနေ့ကရုံးပိတ်ရဖြစ်တာကြောင့်နောက်ဆုံးဘိုးဘဏ်ကသတ်မှတ်တဲ့ နိုဝင်ဘာ 26 ရက်တောက်ကြနေ့ငွေလဲနှုန်းကတော့ American ဒေါ်လာကို မြန်မာကျပ်ငွေ 1993 ကျပ်ရှိခဲ့ပါတယ် ရန်ကုန်မြို့ပြင်ပငွေလဲကောင်တာတွေမှာတော့မနေ့ကညနေပိုင်းမှာ ဒေါ်လာကို 1998 ကျပ်ကနေ 1800 ကျပ်ထိဝယ်ဈေးရှိခဲ့ပြီး ရောင်းဈေးကတော့ ဒေါ်လာကို မြန်မာကျပ်ငွe 1802 ကျပ်ကနေ 1803 ကျပ်ထိရှိခဲ့ပါတယ် ရွှေဈေးကတော့ အခေါက်ရွှေတစ်ကျပ်သားကို 18,000 ကျပ်ရှိပါတယ် 73 လီစင်းလုံးတွေကတော့ octane 92 run 1 liter ကို 1300 ကျပ် octane 95 run 1 liter ကို 1350 ကျပ်နဲ့ diesel 1 liter ကတော့ 1280 ကျပ်စီဖြစ်ပါတယ်။မန္တလေးနဲ့တခြားမြို့ကြီးတွေမှာရန်ကုန်နဲ့ဈေးနှုန်းကွာခြားချက်ရှိပါတယ်ခင်ဗျာ။ Mizzima TV အစီအစဉ်ကတော့ဒီလောက်ပါပဲရှင်။ Mizzima TV ရဲ့ American တရန်တင်ဆက်မှုတွေကိုရုပ်မြင်သံကြားထုတ်လွှင့်မှုတွေအပြင် YouTube ပေါ်က Mizzima စာမျက်နှာဖြစ်တဲ့ Mizzima TV စာမျက်နှာနဲ့ Mizzima Facebook လူမှုကွန်ရက်ပေါ်မှာလည်းရှုစားနိုင်ပါတယ်။ Mizzima TV အစီအစဉ်ကိုကြည့်ရှုခဲ့တဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်။အားလုံးအတွက်မင်္ဂလာရှိနေ့ဖြစ်ကြပါစေရှင်။